ဆာလံချံကံကြီးတရား48အငယ်1မှ6ကောင်းကင်ဘုံ၌သာရဘုရားကိုချီးမွမ်းကြလောဘဝဲ့ပေါ်မှာချီးမွမ်းကြလောကောင်းကင်တမန်အပေါင်းတို့သာရဘုရားကိုချီးမွမ်းကြလောကောင်းကင်ဘုရားအပေါင်းတို့ချီးမွမ်းကြလောနေလာတို့သာရဘုရားကိုချီးမွမ်းကြလောထွန်းလင်းတို့ကျေအပေါင်းတို့ချီးမွမ်းကြလောကောင်းကင်အထက်ထက်နှင့်ကောင်းကင်ပေါ်မှာရေများတို့ချီးမွမ်းကြလောထိုအရာတို့ကိုအမိန့်တော်ရှိ၍ဖန်ဆင်းတော်မူသောကြောင့်ဒါဝရဖျား၏နာမတော်ကိုချီးမွမ်းကြစေထိုအရာတို့ကိုကာလအစဉ်အဆက်အမြဲတည်စေတော်မူ၍မပြည့်ရသောဓမ္မတန်ကိုစည်ရင်တော်မူ၏အငယ်ခုနှစ်မှ14မြေကြီး၌ရှိသောအရာငါးကြီးများနည်းနည်းရာအရက်များမီးနှင့်မူသည်မိုးပွင့်နှင့်အခိုးငွေအမိန့်တော်ကိုနားထောင်သောလေပြင်းမုန်တိုင်းတောင်ကြီးတောင်ငယ်ရှိသည်မြတ်အသီးကိုတီးသောအပင်အာရစ်ပင်ရှိသည်မြတ်တားရဲနှင့်တားရဲအပေါင်းတွောတက်သောတရိษံနှင့်ပြန်တက်သောငှက်အဆရှိသောလောကီရှင်ပြင်းများနှင့်ပြည်သူပြည်သားအပေါင်းမင်းများနှင့်လောကီတရားသူကြီးအပေါင်းလူပြိုနှင့်အပြိုများလူအိုနှင့်လူကလေးများတို့ဒါဝရဖျားကိုချီးမွမ်းကြလော့နာမတော်တပါးတည်းသာလျင်မြတ်၍ဘုံတော်သည်မြေကြီးနှင့်ကောင်းကင်အပေါ်ထက်၌ရှိသောကြောင့်ဒါဝရဖျား၏နာမတော်ကိုချီးမွမ်းကြစေမိမိလူစုတို့၏ဥจุကိုချီးမြှင့်တော်မူသည်ဖြင့်အနီးတော်၌ရှိသောလူစုဤကြေလန်းအမျိုးသားဒီဟုသောမိမိတန်ရှင်းသူအပေါင်းတို့၏ချီးမွမ်းရာဖြစ်တော်မူ၏ဟာလေလုယာ